အလုံးမဲမင်္ဂလာပါမိတ်ဆွေတို့ကိုကျွန်တော်တို့ပီကာဆိုအန်တာတိန်မန့်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။တာယာကြည်လင်တဲ့နေလေးတနေ့လည်းဖြစ်ကြပါစေခင်ဗျာ။ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းကတော့2013ခုနှစ်ကထွက်ရှိခဲ့တဲ့အော်စကာဆုရဒါလီဘိုက်စ်ကတ်ဆိုတဲ့အထုပ်ပတ်တီးရုပ်ရှင်ကိုဖော်ပြပေးသွားမှာပါ။ဒီဇာတ်ကားလေးအကြောင်းမပြောခင်မှာကျွန်တော်တို့ channel ကို like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်။ဒါဆိုရင်တော့စလိုက်တော့မယ်နော်။မီးပြင်သမားဆိုတဲ့အလုပ်ကလွဲရင်အများအားဖြားနာနေတဲ့ရွန်ဝူရုတ်ဟာဆော်ရှုပ်ပြီးဆေးသုံးဆွဲတဲ့သူတစ်ယောက်ပါ။ဒီကြားထဲတစ်ခါတလေနွားရိုင်းစီးတဲ့အလုပ်လည်းလုပ်ပါသေးတယ်။တနေ့ကျတော့သူနဲ့ပြိုင်လောင်းတဲ့သူတွေနဲ့ပြဿနာတက်ပါတယ်အဲ့ဒါကတော့နွားရိုင်းကြောပေါ်မှာအကြကြီးနေနိုင်မနေနိုင်လောင်းကြရင်းနဲ့ပြဿနာဖြစ်တာပါသူလောင်းတဲ့သူကနွားရိုင်းပေါ်ကနေကန်ချခံရတဲ့နောက်မှာတော့ရွန်တယောက်ယုံထဲကနေထွက်ပြေးပါတယ်အခြားလောင်းထားတဲ့သူတွေကလည်းသူ့နောက်ကိုပြေးလိုက်ကြပါတယ်အဲ့ဒီနောက်မှာတော့လမ်းမှာရဲတက်ချက်ကြီးတစ်ကာနဲ့တွေ့တော့သူ့ကိုဖမ်းခိုင်းပါတယ်တစ်ကာကဂရုမစိုက်တော့ရွန်ကရဲမျက်နှာကိုလက်သီးနဲ့ထိုးလိုက်လို့တစ်ကာကသူ့ကိုဖမ်းပြီးခေါ်သွားပါတယ်နောက်တော့ရွန်တိုက်ခန်းကိုပြန်ပို့ပေးပြီးတော့ပြန်သွားပါတယ်ရွန်တယောက်သူ့ခန်းထဲမှာလမ်းလျှောက်ရင်းမကြခင်ပဲလဲကျသွားပြီးမှောက်သွားပါတယ်နောက်တစ်ရက်ကျတော့အလုံးမှာစစ်တဲ6ောင်းညက်သွားတဲ့သူတယောက်ကိုကယ်ဖို့မီတာဘုံးကိုပိတ်ပစ်ဖို့ကြိုးစားပါတယ်အဲ့နောက်မှာတော့မီတာဘုံးထပ်ပေါက်လို့ဓာတ်လိုက်ရင်းကနေသူလဲသတိလစ်သွားပါတယ်အဲ့နောက်သတိရလာတော့ဆေးရုံဘော်ကိုရောက်နေပါပြီရွန်ဆေးရုံမှာလူကောင်းတယောက်လိုနိုးထလာပါတယ်သူ့ကိုကူတပ်ပေးတဲ့ဒေါက်တာစီဗစ်နဲ့ဒေါက်တာအင်းတို့ကရွန်ကိုသူ့မှာဖြစ်နေတဲ့ရောဂါအကြောင်းကိုပြောပြပါတယ်ရွန်ကိုသိစက်ကြည့်လိုက်တော့ HIV ပိုးကူးနေတာတွေ့ရတယ်လို့ပြောလိုက်ပါတယ်ပြီးတော့သူ့ကိုမှာရောဂါပိုးတိုက်ဖြစ်နေတဲ့တိဆဲအရေအတွက်အရန်နေနေပြီးတော့နောက်ထပ်ရက်30လောက်ပဲတက်ရှင်တော့မယ်လို့လည်းပြောပါတယ်ရွန်ကတော့သူ့မှာဒီလိုရောဂါရှိနေတာကိုလုံးဝမယုံပါဘူးလိန်သူဆက်ဆံရွက်ကောင်းနေပဲဒီလိုဗိုင်းရပ်ကူးတာဆိုပြီးတော့သူ့စေးစာရွက်တွေကိုဆရာဝန်တွေစီကိုလွှတ်ပြရင်းနဲ့ထွက်သွားပါတယ်။ဆရာဝန်တွေလည်းသူပြောချင်တာပြောသွားတာကိုခဏလက်ခံပေးလိုက်ပါတယ်။ရွန်တယောက်ရက်30ပဲအသက်ရှင်တော့မယ်ဆိုတာကိုလက်ခံလိုက်ပြီးတော့ပထမဦးဆုံးရက်မှာတော့ရွန်တယောက်သူ့ဝါဒတီစင်နဲ့အတူပျော်ပါဖို့ပြစ်ဒဏ်စာတွေခေါ်ပါတယ်။နောက်တော့စိတ်တွေအရန်ဖီစီလာလို့ရွန်ဘိန်းတွေပါချပါတယ်။အဲ့နောက်မှာတော့တီဂျေဘဲကောင်မလေးတွေနဲ့ပျော်ပါနေပါတယ်။သူပါရီဖြစ်နေမှန်းရွန်မသိပါဘူး။အဲ့ဒီရက်မှာပဲ Avonate ဆိုတဲ့ဆေးကုမ္ပဏီက AZD ဆိုတဲ့ဆေးတစ်မျိုးအကြောင်းကိုဆေးကောင်စီမှာရှင်းပြနေပါတယ်။ဒီဈေးက HIV ကူးစက်ခံထားရတဲ့လူနာတွေမှာတိဆဲအရေအတွက်တိုးအောင်လုပ်ပေးနိုင်ပြီးတော့ဒီဈေးကိုလူတွေမှာစမ်းသပ်ကြည့်ဖို့အတွက် FDA ကခွင့်ပြုချက်ပေးလိုက်ပြီလို့လည်းပြောပါရယ်အစိမ့်ညစ်နေတဲ့ရုံကတော့စာကြည့်တိုက်ကိုသွားပါရယ် HIV AIDS အကြောင်းပါတဲ့စာအုပ်တွေကိုရှာပြီးဖတ်ပါရယ်အင်တာနက်မှာလည်းဒီရောဂါအကြောင်းနဲ့ပတ်သက်တဲ့အချက်အလက်တွေကိုလိုက်ရှာပြီးဖတ်နေပါရယ်ပြီးတော့သူ့ကိုဆရာဝန်တွေပြောလိုက်တဲ့ချက်တွေနဲ့ပတ်သက်ပြီးရှာပါရယ်အဲ့ဒီမှာဆေးထိုးအပ်တွေနဲ့အကာအကွယ်မဲ့လေဆက်ဆံမှုတွေကလည်းရောဂါပိုးကူးစက်နိုင်ခြင်းအလွန်များတယ်ဆိုတဲ့အကြောင်းကိုတွေ့သွားပါရယ်နောက်တော့သူဓာမျိုးတွေလုတ်ခဲ့မှုတွေဆိုတာကိုလည်းသတိရသွားပါရယ်အဲ့ဒါနဲ့ပဲရွန်တယောက်ဆရာဝန်စီးဘက်ကိုဆေးရုံမှာပြန်သွားရှာပါတယ်။ဒါပေမဲ့ဆရာဝန်ပြင်ကိုသွားတယ်လို့သူနာပြုကပြောတော့ရွန်လည်းတော်တော်လေးစိုးရိမ်သွားပါတယ်။နောက်တော့ဆရာဝန်မလေးအိမ်ဖျောက်လာပြီးရွန်လည်းသူ့နောက်ကိုလိုက်သွားပါတယ်။အဲ့ဒီမှာပဲ AZD ဆေးသုံးလုံးရောက်အောင်ကူညီပေးဖို့အိမ်ကိုညှိပါတယ်။အိမ်က FDA ခွင့်ပြုချက်မပေးမချင်းမကူညီပေးနိုင်ဘူးလို့ပြောလိုက်ပါတယ်။ရွန်က Dustrin Safe လို့ Germany ဆေးလို့ပြင်သစ်ထုတ် DDC လို့တခြားနိုင်ငံခြားထုတ်ဆေးတွေကိုရောမရနိုင်ဘူးလားလို့အိမ်ကိုမေးပါတယ်။ဒီဆေးတွေကကျန်းမာတဲ့ဆေးတွေပိုမကူအောင်ထိန်းပေးတဲ့ဆေးတွေပါ။ဆောင်မလေးလည်းသူပြောတဲ့ဆေးတွေကိုလည်း FDA ကခွင့်ပြုမပေးထားဘူးလို့ဖြေလိုက်ပါတယ်။အဲ့ဒီမှာရွန်ပေါက်ကွဲပြီးဒေါသတကြီးနဲ့ထွက်သွားပါတယ်။စိတ်ညစ်ညစ်နဲ့အဲ့ဒီညနေအရက်ဆိုင်သွားပါတယ်။ဆိုင်မှာဘော်ဒါရီနဲ့တောက်စားမူယူပြီး TJ နဲ့ထရံဖြစ်ပါတယ်။အဲ့ဒီမှာပဲသူ့ယောက်ျားကြောင့်သူ့တငယ်ချင်းတွေကသူ့ကိုအပေါင်းအသင်းမလုပ်ချင်တော့ဘဲနဲ့ရှောင်နေကြတယ်ဆိုတာကိုသိသွားပါတယ်။အဲ့ဒါနဲ့ရွန်လည်းအဲ့ဒီကနေဒိုးလာပြီးအပေါ်ချုပ်ကလပ်မှာတယောက်တည်းထိုင်တောက်နေပါတယ်။နောက်တော့စိတ်တွေတွေနဲ့အရက်တွေမူပြီးတော့တယောက်တည်းစကားတွေကြဲကြီးထိုင်ပြောနေပါတော့တယ်။ရှင်းရင်းမြောင်းနေကြတော့ Evonix မှာအလုပ်လုပ်နေတဲ့တန်ရှင်းရေးသမားကို ADZ ဆေးတွေခိုးပေးဖို့ညှိပါတော့တယ်။တန်ရှင်းသမားကဆေးတွေခိုးပြီးတော့အဲ့ဒီအနာကအမိုက်ပုံးနာမှာချထားပေးမယ်။ရွန်ကသွားကောက်ယူယုံပါပဲ။နောက်နေ့ကျတော့သူ့လုပ်ကိုကောင်းမောင်းသွားပါတယ်။သူ့အကြောင်းကိုတီးပြီးသားလို့ဖို့ကိုင်မြက်တွေကရွန်ကိုစိုက်ကြည့်နေကြလို့ချက်ချင်းပဲအဲ့ဒီကနေပြန်လာခဲ့ရပါတယ်။တန်ရှင်းသမားနဲ့ညှိထားတဲ့အတိုင်းပဲဆေးတွေသွားကောက်လိုက်တောက်လိုက်နဲ့နေနေပါတယ်။ဒီလိုနဲ့28မြောက်နေ့ကျတော့တန်ရှင်းသမားကဆေးရုံမှာရှိတဲ့ဆေးတွေကိုစသိမ့်နေပြီဆိုပြီးပြောပါတယ်။နောက်တော့ဆေးတွေကမက္ကစီကိုကနေရာတနေရာမှာထားထားပြီးတော့အဲ့ဒီမှာပဲ AZD တွေကိုရမယ်လို့ပြောတော့ရွန်ကသူ့ကိုအကွက်ရွှေ့တဲ့ထင်ပြီးထိုးပါတယ်။တန်ရှင်းရေးသမားကရှောင်လိုက်တော့ရွန်တယောက်ကျမ်းမြင့်တဲ့မျက်နှာမိတ်ဆက်သွားပြီးမေ့လဲသွားပါတယ်။နောက်တော့ဆေးရုံမှာအိမ်စကားပြောတဲ့အတန်ကြာပြီးနိုးလာပါတယ်။ဒေါက်တာစီဗစ်လည်းသူ့သွေးထဲမှာ AZD ဆေးတွေတွေ့ရတဲ့အကြောင်းကိုပြောပါတယ်။သူ့ကိုဆေးသွင်းရင်လည်းအခုလိုတွေ့လို့အံ့ဩနေပြီးတော့ဒီဆေးတွေဘယ်ကရလဲမေးနေပါတယ်။ရွန်ကသူ့လျှက်ဝက်ချက်ကိုမဖြေလို့ဆရာဝန်တွေလည်းသူ့ကိုထားပြီးထွက်သွားပါတယ်။နောက်တော့ HIV ပိုးကူးနေတဲ့ Reno ဆိုတဲ့လိန်ပြောင်းထားတဲ့သူတစ်ယောက်ကသူ့အိယာဘေးကိုရောက်လာပါတယ်။သူနဲ့တူဖဲရိုက်ခိုင်းလို့ရွန်ကထားရိုက်ပေးလိုက်ရပါသေးတယ်။ Reno ကရွန်ပစံတွေအကုန်လုံးကိုနိုင်သွားပါတယ်။နောက်တော့သူဒီဆေးရုံကိုလာလာနေရတဲ့အကြောင်းကိုရွန်ကိုပြောပါတယ်။သူကလည်း AZD ဆေးစမ်းသပ်ပေးဖို့လာနေတာပါ။ဆေးဝယ်ဖို့ပတ်စံမတက်နိုင်လို့ဒီဆေးကိုတငယ်ချင်းနဲ့ခွဲသုံးနေရတယ်လို့လည်းပြောပါတယ်။အဲဒါကြောင့် AZD ဆေးကိုရွန်အတွက်မျှပေးခြင်းပေမဲ့လည်းအဆင်မပြေဘူးလို့ပြောပါတယ်။နောက်တော့ရွန်ဆေးရုံကဆင်းပြီးတော့အိမ်ပြန်သွားခဲ့ပါတယ်။အိမ်ရောက်တော့သူ့အိမ်တကားကိုတောက်ခတ်ထားတာကိုတွေ့လိုက်ရပြီးတော့အဲဒါနဲ့ပဲတနက်ယူပြီးတော့တကားကိုပစ်ဖွင့်ပါတယ်။နောက်တော့ပစ္စည်းပစ္စည်းတွေယူပြီးတော့အဲဒီကနေမက္ကစီကိုဘက်ကိုကားမောင်းထွက်လာပါတော့တယ်။29မြောက်နေ့ကျတော့ကားမောင်းလာရင်လည်းလမ်းမေးမှာထိုးရက်လိုက်ပါတယ်။အစကတော့သူ့အကြောင်းသူတွေ့ပြီးရဲပါတယ်။နောက်တော့ရှိုက်ကြီးတငယ်မြေကြီးပေါပေါကြောက်အောင်ငိုပါတယ်။သူအသက်ရှင်ဖို့တရက်ပဲကြံပါတော့တယ်။ရက်30ဒေါ်လာပြည့်တဲ့နေ့ကျတော့ရွန်မက္ကစီကိုသွားပြီးတော့ဒေါက်တာဘက်ကိုစရှာပါတယ်။ရွန်တယောက်ဒေါက်တာဘက်ကိုမှတ်ပုံမတင်ထားတဲ့ဈေးဥမှာတွေ့ပါတယ်။
နောက်တော့သူ့ဆရာဝန်လိုင်းစင်ကဟိုးအရင်ကလေးကအသိခံထားရကြောင်းရုံးကိုပြောပြပါတယ်ရုံးကိုဆေးဆက်ပြီးတဲ့အခါမှာတော့အရင်တုန်းကကိုးကံတွေဘိန်းတွေစိတ်ကြွဆေးပြားတွေအရက်တွေစားတဲ့မွေးရည်ဆေးပြားမှန်သမျှသုံးဆွဲခဲ့တာကြောင့်ခုတော့ဒီဆေးတွေကြောင့်သူ့ခုခံအားတွေပျက်စီးနေပါပြီဆက်ပြီးတော့ဒီ AZD ဆေးကအရန်ဆိုးတဲ့ဆေးလို့ပြောပြီးတော့ကိုကန်းစနစ်တွေပြန်လဲကောင်းမွန်လာဖို့အတွက်ဗီတာမင်တွေတတ်ထူထက်တွေတောက်ဖို့လိုရဲဆိုပြီးဆေးညုံပေးလိုက်ပါတယ်ဒါပြင်ရှားဆောင်လက်ပတ်နဲ့ SSS တို့လည်းမဖြစ်မနေတောက်ရမယ်လို့ပြောပါတယ်ဒေါက်တာဗက်စ်ကရိုနီပြန်ကောင်းလာဖို့၃လကြာအောင်ကုသပေးခဲ့ပါတယ်သူ့ကို၃လလောက်အသက်ရှင်အောင်လုပ်ပေးထားတဲ့ DTC နဲ့ Pitatis ဒီဆေးတွေကိုတိုက်ပါတယ်နောက်ပိုင်းဒေါက်တာဗက်စ်ကဒီဆေးတွေတူလောင်ထောက်ဖို့ရုံးကိုကူညီပေးပါတယ်ဒီဆေးတွေကိုအမေရိကန်မှာ30ကျွန်းပေးမထားပါဘူးဒေါက်တာဗက်စ်ရဲ့ဆေးလိုင်းစဉ်ကလည်းဒီလိုလောရွက်တွေကြောင့်တင်းခံခဲ့ရတာပါလုံးဝမျှော်လင့်ချက်မရှိတော့တဲ့ရွန်းလိုလူမျိုးတွေကိုတရားမဝင်ကူညီပေးတာကြောင့်လည်းပါပါတယ်ရွန်းလည်းဒီဆေးတွေကိုအပြစ်ထက်ပြီးပြန်လာခဲ့ပါတယ်နေဆက်မှာ AIDS ကူးခံရတဲ့အကြောင်းကိုမပြောဘဲဒေါက်တာတင်ပေးလိုက်တဲ့အတိုင်းပြောပြီးတော့ဝင်လာခဲ့ပါတယ်တကယ်လို့သာရွန်းအမှန်တိုင်းပြောလိုက်ရင်အမေရိကန်နိုင်ငံနဲ့ဝင်ဝင်ပေးမှာမဟုတ်ပါဘူးပြီးတော့ရွန်းကမက္ကဆီကိုနေဆက်ကိုဖျက်လာတဲ့အချိန်မှာဖုန်းတော်ကြီးအောင်ဆောင်ပြီးဝင်လာပါတယ်နောက်တော့နေဆက်ရဲရာရှိကသူ့မှာပါလာတဲ့ဆေးတွေကိုတွေ့သွားလို့စစ်ဆေးစရာရှိတယ်လို့ပြောပြီးတော့ရွန်းကိုခေါ်သွားပါတယ်ရုံကတော့သူ့မှာကင်ဆာရှိလို့ဒီဆေးတွေတည်လာတာလို့ဖြေလိုက်ပါတယ်နောက်တော့ဒီဆေးတွေမရောရဘူးလို့ဝန်ခံဂရိပေးပြီးတော့ရုံကိုပြန်လွှတ်ပေးလိုက်ပါတယ် FDA ခွင့်ပြုမထားတဲ့ဒီဆေးတွေဟာကိုယ်တိုင်မဲ့သုံးခွင့်ရှိပြီးတော့ဈေးကွက်ထဲရောင်းလို့မရပါဘူးရုံအမေရိကန်နဲ့ပြန်ဝင်လာပြီးသိမ့်မကြပါဘူးဒီဆေးတွေကိုလက်သိပ်ထိုးလိုက်ရောင်းပါတယ်သူ့ရည်ရွယ်ချက်ကကောင်းပေမဲ့အများစုကမဝယ်ချင်ကြပါဘူးဆေးရုံမှာပဲဒီဆေးတွေလက်ရောင်းနေတယ်ဆိုတာကိုဒေါက်တာအိမ်သိတော့ပါတယ်ဒီဆေးတွေသိမ့်မကောင်းဘူးဆိုတာလည်းအိမ်ကသိနေပါတယ်နောက်တော့ဒီဆေးတွေသုံးနေတဲ့လူနာတွေကသွေးပြူဦးအရေအတွက်ကျဆင်းလာတာကိုသတိထားမိခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေါက်တာစီဘက်ကိုသွားတိုင်ပင်ပါတယ်။ဒါပေမဲ့လည်းဆရာဝန်ကြီးကဒီဆေးကလူတွေမသိအောင်ပို့ပြီးကူညီပေးတဲ့အတွက်အထူးတလည်းပြောစရာမရှိဘူးဆိုပြီးပြောလိုက်ပါတယ်။နောက်တော့ရွန်စီကဆေးဝယ်မဲ့လူနာတူကရေနွန်ဖြစ်နေပြီးတော့သူကတခြားလူနာအယောက်20တွဲဆေးရအောင်ဝယ်ပေးနေတာလို့လည်းပြောပါတယ်။ဒီလူနာတွေဆေးရအောင်ရှာပေးနိုင်ရင်သူ့အတွက်20ရာခိုင်နှုန်းယူမယ်လို့ရွန်ကိုပြောနေပါတယ်။နောက်တော့ရွန်နဲ့ရေနွန်တို့ကစီးပွားဘက်ပါတနာတွေဖြစ်လာပါတယ်။သူတို့လည်းအရင်လိုဆေးတွေလိုက်ဆက်ပြီးတော့ရောင်းမနေကြတော့ပါဘူး။နောက်တော့အသင်းမှမာရီဝင်အောင်ရောင်းနေကြပါတယ်သူတို့အဖွဲ့မှာမန်မာဝင်ဖြစ်သွားရင်မန်မာတယောက်ကဒေါ်လာကိုဒေါ်လာ400ပေးပြီးတော့သူတို့လိုချင်တဲ့ဆေးအလုံးကိုရနိုင်မှာပါနောက်တော့သတင်းမှာ AZD ဆေးကို AIDS ယောဂါကိုကူတာပေးမယ်ပထမဆုံးဆေးဖြစ်ကြောင်းညလာပါတယ်နှစ်လကြာတော့ Ronald Reno တို့စီမှာဆေးဝယ်မဲ့ဖောက်တယ်တွေအများကြီးရလာပါတယ်အများစုကဆေးရုံတက်နေတဲ့ HIV ပိုးတွေလူနာတွေပါဒေါက်တာအင်က Ronald စီးပွားရေးလုပ်ငန်းအကြောင်းကိုတည်တော်ပြီးနောက်တော့သူ့လူနာတွေ Ron စီကိုလုံးဝမလောက်အောင်တားမယ်လို့ဂရီပေးပြီးထွက်သွားပါတယ် Ron တယောက်စူပါမားကတ်ထဲမှာတီဂျီနဲ့တွေ့ပါတယ်ရွန်နဲ့ရီနိုအပေါင်းအသင်းဖြစ်နေတာကိုသိသွားလို့ရီနိုလိုအချောင်းနဲ့လက်ဆွဲမနှုတ်ဆက်နိုင်ဘူးလို့လည်းပြောပါတယ်။ရွန်လည်းတင်းသွားပြီးတီချေးကိုချုပ်ပြီးအတင်းလက်ဆွဲနှုတ်ဆက်ခိုင်းပါတယ်။နောက်တော့မောင်းထိုးလိုက်ပါတယ်။သိမကြခင်ရွန်တယောက်သူတို့စီးပွားရေးအတွက်ဆေးတွေရှာဖို့ဂျပန်ကိုခီးသွားဖို့ပြင်ဆင်နေပါတယ်။ရေရွန်လည်းရွန်အတွက်လေရင်လက်မှတ်တွေပါရီစီစဉ်ပေးပြီးနောက်တော့ရွန်ဂျပန်ကိုထွက်သွားပါတယ်။ရွန်ဂျပန်ကိုရောက်တော့ဆေးရောင်းတဲ့ကုမ္ပဏီကအမေရိကန်ကိုဆေးတင်သွင်းလို့မရတဲ့စီကန်းတွေကြောင့်မရောင်းပေးနိုင်ဘူးလို့ညင်းလိုက်ပါတယ်။ဒါမှလည်းဆေးတွေမရရအောင်တင်သွင်းဖို့စီစဉ်လိုက်နိုင်လို့ဆေးတွေရခဲ့ပါတယ်။ရွန်ကလူလက်ပတ်ကားဆိုတော့ဈေးတွေရအောင်ဖန်တီးလိုက်နိုင်ပါတယ်။နောက်တော့အမေရိကန်လေဆေးကိုရောက်တာနဲ့ဆရာဝန်တယောက်လိုဟန်ဆောင်သွားပါတယ်။ဂျပန်ကိုသူ့တေသနာလုပ်ဖို့တောင်းနေတဲ့ဆရာဝန်တယောက်ပြေလေဆေးမှလိမ်ပြီးပြန်ဝင်လာပါတယ်။လေဆေးခန်းမတွေဖြတ်လာတဲ့ချိန်မှာတော့ကြွတ်တက်လာသလိုခံစားရလို့သူ့ကိုယ်သူစီးထိုးလိုက်ရပါတယ်။ဒါမဲ့ဆေးကပြင်းပြီးနောက်ပိုင်းနှလုံးဖောက်လို့အိမ်သာထဲမှာမေ့လဲသွားပါတယ်။နောက်တော့ဆေးရုံမှာပြန်နိုးလာပါပြီ။ဆေးရုံမှာဒေါက်တာစီဗက်ကရွန်ကိုဆေးမောင်းကိုကူးမှုနဲ့ဆွဲပြီးဒီဆေးတွေကဘယ်ကရလဲလို့မေးနေပါတယ်။ရွန်လည်းသူ့ကိုယ်မှာတွင်းထားတဲ့ဆေးတို့အပ်တွေကိုဖယ်ပြီးဆေးရုံကဆေးမို့လှုပ်ပါတယ်။နောက်တော့ဒေါက်တာစီဗစ်ကရွန်တင်သွင်းလာတဲ့ AZD ဆေးတွေကိုသက်ဆိုင်ရာကတင်သွားပြီလို့ပြောပါရယ်။ဆေးရုံကိုရေရွန်ရောက်လာတော့ဒီချီနေကလွတ်အောင်ရွန်လဲလိုက်သွားပါရယ်။သူတို့အလုပ်ရှိရာကိုလည်းပြန်သွားကြပါပြီ။ဒေါက်တာအင်လည်းရွန်တို့စီကိုရောက်လာပြီးတော့သူ့လူနာတွေကိုဒီဆေးတွေဝယ်မသုံးခိုင်းဖို့ကိုလာပြောတာပါ။ရွန်တို့ရောင်းနေတဲ့ဆေးကအောင်မြင်လာတယ်လို့ထင်ရပြီးတော့သူတို့ဆေးကယောဂါကိုထိမ့်သိမ်းပေးနိုင်ပါရယ်။ဒီဆေးတွေကဘလောက်ပဲအစွမ်းပြတ်ပြတ်ထိမ့်ချုပ်ထားတဲ့ဆေးဆန်းသက်ချက်တွေကနေတရားဝင်ဒေတာတွေလိုနေသေးပြီးတော့ယောဂါပြအောင်ကုသနိုင်မဲ့ဆေးတွေရှာဖို့လိုအပ်တယ်လို့အိမ်ကပြောပြပါရယ်။နောက်ကြတော့ဂျပန်ကနေလည်းရွန်တို့ကိုဒီဆေးတွေမရောင်းတော့ပါဘူး။အဲ့ဒါနဲ့ဆေးတွေရဖို့ရွန်အက်စတာဒန်ကိုထပ်ရွေးရပါတယ်။နောက်တော့တရုတ်အစ်စရေးတို့စီကိုပါရောက်ပါတယ်။တိတ်မကြပါဘူး။ရွန်တို့ကို IRS ကငွေစည်းရင်းစစ်ဖို့ရောက်လာပါတယ်။ TV မှာလည်း FDA ကို HIV ရောဂါမြန်မြန်ဆန်ဆန်ကုသနိုင်တဲ့ဆေးကိုလုံလုံလောက်လောက်ထုတ်မပေးလို့ဆန္ဒပြတဲ့အကြောင်းသတင်းတက်လာပါတယ်။ AIDS လူနာတွေဆေးကောင်းကောင်းမရလို့တဖြုတ်ဖြုတ်တည်နေကြတာကြောင့်လည်းဆန္ဒတွေပြနေကြတာပါ။ရွန်တို့စီကိုဒေါက်တာအင်တယောက်လာပူးပေါင်းပြီးတော့ဆေးတွေရဖို့ကြိုးပမ်းနေပါတယ်။သူတို့ရဲ့ Dalivice ကစီဝါရေးမှာလည်းလာလုပ်နေပါတယ်။တနေ့ရွန်ကိုလာတွေ့တော့ရွန်ကဒေါက်တာအင်ကိုစားတောက်ဆိုင်တစ်ဆိုင်မှာညစာစားဖို့ဖိတ်ခေါ်ပါတယ်။အဲ့ဒီမှာသူတို့အလုပ်ကြောင်းနဲ့ပတ်သက်ပြီးတော့ကောင်းကောင်းဆွေးနွေးခဲ့ကြပါတယ်။နောက်နေ့ကျတော့ရွန်ရဲ့တိုက်ခန်းကိုရဲတွေဝင်စီးပါတယ်။စီးရွေနဲ့စီးရွေနဲ့အားလုံးကိုလည်းတင်လိုက်ကြပါတယ်။ရွန်ကသူ့ရှိနေကိုသူ့အိမ်ဝင်စီးခံရတဲ့အကြောင်းချက်ချင်းအကြောင်းကြားပြီးတော့အစိုးရနဲ့ FDA စီကတားမြစ်မိတ်ချထားခံရတဲ့အကြောင်းမှပြောပြလိုက်ပါတယ်။နောက်တော့ရေရွန်နဲ့ရွန်တို့နှစ်ယောက်စလုံးစီးတစ်တွေရဖို့အတွက်ပတ်စံဘလို့ရအောင်လုပ်မလဲလို့နီးလန်းရှာကြပါတယ်။ရွန်ကလည်းမမတစ်တွေရဖို့နောက်ထပ်လူတွေရှာနေတဲ့အချိန်ရေရွန်ကလည်းသူ့ဖေစီကိုတွားပါတယ်။ဒီတစ်ခေါက်ကျတော့ယောက်ျားလေးလိုဝတ်စားပြီးတွားတာပါ။ရေရွန်ပြန်ရောက်လာပြီးရွန်ကိုပတ်စံတွေထုတ်ပေးလိုက်ပါတယ်။ပြီးတော့ဒီပစံတွေကသူ့အသက်အာမခံရောင်းပြီးရလာတာလို့လည်းပြောလိုက်ပါတယ်။ရွန်လည်းသူ့ကိုပွဲဖက်ပြီးနှစ်သိမ့်ပေးပြီးတော့ရွန်တယောက်နောက်ထပ်ဆေးဝယ်ဖို့အတွက်ဘယ်ဆရာဝန်စီကမှထောက်ခံချက်မရတော့ပါဘူး။
အဲ့ဒါနဲ့ AC ကိုသွားပြီးကုညီတောင်းပါတယ်ဒါမဲ့အိမ်လဲသူ့ဘာတရားဆွဲခံရနိုင်ပြီးတော့စေးလိုက်စင်မှာအသိခံရနိုင်တယ်လို့ပြောပြီးညင်းလိုက်ပါတယ်ရွန်ကစကားပြောနေရင်လည်းအိမ်မသိအောင်တိတ်တိတ်လေးထောက်ခံစာကိုခိုးသွားပါတယ်ရွန်မက္ဆီကိုမှာဆေးရှာနေတဲ့အချိန်ရေရွန်တယောက်ဆေးရောကိုပါထိုးကျသွားပါတယ်နောက်တော့ရေရွန်ကိုဆေးရုံကိုခေါ်သွားကြပြီးတိတ်မကြခင်ရေရွန်ဆုံးမသွားပါတယ်အဲ့နောက်မှာတော့ရွန်ပြန်ရောက်လာပြီးဆေးရုံကိုချက်ချင်းသွားပါတယ်ဒေါက်တာစီဗစ်နဲ့တွေ့ပြီးရေရွန်ကို AZD ဆေးတွေသုံးပြီးတော့စမ်းတိုက်ခိုင်းလို့လူသက်သမားလို့ခေါ်ပြီးချိန်မောင်းနေပါတယ်နောက်တော့ဆေးရုံကလုံခြုံရေးတွေခေါ်ပြီးရွန်ကိုအပြင်ကိုဆွတ်ထုတ်ခိုင်းလိုက်ပါတယ်ရွန်လဲအိမ်ပြန်သွားပြီးတော့သူ့မိတ်ဆွေဆုံးသွားလို့ငိုနေပါတယ်။နောက်ပိုင်းအိမ်ကရွန်တိုက်ခန်းကိုရောက်လာပါတယ်။ရွန်တို့တဲစိတ်မကောင်းလို့ငိုနေပြီးနောက်တော့ရွန်ကအိမ်ဖက်ဖို့အတွက်စားစောင်ပေးလိုက်ပါတယ်။နောက်တော့အဲဒီစာကိုဖတ်ပြီးတော့သူ့လူနာတွေကို AZD ဆေးတွေအနေအဆုံးရှော့ချပေးဖို့အတွက်ဆေးရုံမှာသွားပြောပါတယ်။နောက်ပိုင်းဒေါက်တာအိမ်က AZD ဆေးတွေကိုမတုံ့မို့လှုံ့ဆော်မှုတစ်ခုကိုဆေးရုံမှာစတင်လိုက်ပါတယ်။ဒီလိုလှုပ်လိုက်လို့သူ့လို့ပေါ်ကင်မဲတွေကအိမ်ကိုအလုတ်ကနေထွက်ခိုင်းပါတယ်။အိမ်လဲဆေးရုံကနေထွက်ပြီးရွန်တိုက်ခန်းမှာသွားနေပါတယ်။ရွန်ကသူ့ကိုဘီယာတိုက်ပြီးနွေ့နွေ့ထွေ့ထွေ့ဖက်ထားပေးရင်းနဲ့အိမ်တယောက်ရွန်ပကုန်းပေါ်မှာခေါင်းမီရင်းနဲ့အိပ်ပျော်သွားပါတယ်။မိုးနေတော့ရွန်ကားမောင်းနေရင်သူ့ရင်ဘက်တလက်လက်ခုံနေတယ်လို့နဲ့ခေါင်းတွေထိုးကြိုက်လာပါတယ်။နောက်တော့လမ်းလေကောင်းကြီးမှာကားထိုးရက်သွားလို့ရဲရရှိတေကာကရွန်ကိုလာကူညီပေးပါတယ်။၆လကြာတော့တရားရုံးမှာကြားနာမှုကိုရွန်တက်ခဲ့ပါတယ်။အဲ့ဒီမှာတရားသူကြီးက FDA ကဖက်တိုက်တဲ့ဆေးမတုံးအောင်ပြောကြားချက်ကိုပယ်ချလိုက်ပြီးရွန်ဘော်တားမြင့်မိန့်ကိုလည်းဖယ်ရှားပေးလိုက်ပါတယ်။နောက်တော့အစိုးရနဲ့ FDA ဘော်ရွန်တရားစွဲထားတဲ့အမှုလည်းနိုင်သွားပါတယ်။ဆေးစမ်းသပ်ချက်ပြီးသွားတဲ့နောက်ရွန်တယောက်ဖက်တိုက်တဲ့ဆေးသုံးပိုင်ခွင့်နဲ့တူလောင်ခွင့်ရသွားပါတယ်။ရ30ပဲအသက်ရှင်နိုင်မဲ့ HIV ပိုးကူးခံထားရတဲ့ရွန်တယောက်လည်း9နှစ်ကြာမှကွယ်လွန်သွားပါတယ်။နောက်ပိုင်း AZD ဆေးကိုလည်းတခြားဆေးတွေနဲ့ပေါင်းသုံးခွင့်ပေးပြီးတော့ဆေးအားအရင်ပြင်းလို့ HIV လူနာတွေကိုပဲနည်းနည်းပဲသုံးခိုင်းပါတော့တယ်။ဇာလန်းလေးကလည်းဒီမှာရင်ပြီးဆုံးသွားခဲ့ပါတယ်။မိတ်ဆွေတို့ဒီဗီဒီယိုကိုကြိုက်နေတဲ့တဲ့ဆိုရင်တော့ like လုပ်ပေးဖို့မမေ့နဲ့နော်။နောက်ထပ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုကိုကြည့်ရှုချင်တဲ့ဆိုရင်တော့ကျွန်တော်တို့ channel ကို like and subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနိုင်ပါတယ်။နားဆင်အားပေးကြတဲ့ပရိသတ်အားလုံးကိုထူးမြတ်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။